အဲ့လိုပဲမင်္ဂလာပါသင်္ကန်းစာလေးဆက်မယ်နော်ဒီနေ့သင်္ကန်းစာရဲ့ရွေချက်ကပါလဲဆိုတော့နောက်ဆက်တွဲလှုပ်ရှားမှုတွေကိုကျမတို့မှန်းဆကြည့်ကြမယ်အဲ့လိုမှန်းဆတက်အောင်လုပ်ကြမှာပေါ့နော်နောက်ပြီးတော့အကြောင်းအရံနဲ့ကိုက်ညီတဲ့ရုပ်ပုံတွေလည်းရွေးကြည့်မယ်လေရုပ်ပုံတွေရွေးကြည့်ပြီးတော့ရင်စာတွေကိုလည်းရွေးကြည့်မယ်အကြောင်းအရံနဲ့ကိုက်ညီတဲ့စာတွေရွေးမယ်ရုပ်ပုံတွေရွေးမယ်ပြီးရင်အကြောင်းအရံတွေကအချက်လက်တွေကိုကျမတို့ကအောက်ကမိကွန်းနေတဲ့အကနေရှာတဲ့ဟာမျိုးတွေဒါတွေကိုလုတ်တက်အောင်ရွေချက်ထားပြီးတော့လေ့ကျင်ကြမယ်နော်မိကွန်းပုံစံနဲ့မှာဒီနေ့သင်ရမယ့်ဟာကနားထောင်တာပါမယ်အသေးန်းလို့ပဲ padStarte pa ma bo na thong na ga number 5 ni number 6 thi number 5 ni number 6 thi pa ba le naw pi raw aphet me ko ma so yin 69 ga ni 90 thi 53 ga ni 96 thi pa ba le blo me ko poutsan ni le so 아장아들코고나통라이비소인고파트라이비소인아이아나우가님샙삐로보여와메사가오샤자마뽀너나우삐로아장아네까이니레요우봉니오유웨메퀄레티펴메봉만아타이메투다리유에야메나우삐로아장아하테아니따신고티나이네애쳇렛디에라묘니리고샤푀비유에체라묘니디니러짓자야오휴가다녀오다그렇다 전화받다 일어나다 식사하다 피곤하다 기타를 치다 5번 휴가 잘 다녀오세요. 르 전화 통하다. 찌지앙 봐 보여 둬라. 휴가 잘 다녀오세요로 묘도와래. 휴가 잘 다녀오세요와 봐래. 백예고 강강 ตั้วบิเปลี่ยนลาบาလို့ပြောတာဒါမြမလိုစင်းစားရတော့ဒီစကားကြီးကအင်းကောင်းကောင်းตั้วบิเปลี่ยนลาပါအဲ့လိုဖြစ်နေမှာဒါပေမဲ့ကိုရီးယားမှာဒါရင်ကျေးတဲ့အသုံးဖြစ်ပါတယ်ဖြူကားဆိုတာကယုံနေမှာအဲ့လိုမျိုးခွေ့ရဲ့อยู่တာတို့ပဲ့ရဲ့อยู่တာတို့ပြောတာပဲ့ရဲ့ရတာတို့ဒီမှာတော့ပဲ့ရဲ့နဲ့ရည်ထားပါပေါ့နော် child 다녀오세요껑ကောင်းตั้วบิเปลี่ยนลาခဲ့ပါဒါ디จั่นခဲ့တဲ့သူကနှုတ်ဆက်တဲ့စကားဖြစ်ပါတယ်ဖြူကား차다녀오세요ဆိုရင်메고와바미ထားတယ်메고와다음을듣고레이어지는말이어지는말 싸셋라메스가.အဲ့တော့တယောက်ကသာပြောလိုက်တဲ့ဆိုရင်အဲ့ဒီအောင်မှာဗာဆက်ပြီးပြောရမလို့ဆိုတော့ဆက်ဆက်လာတဲ့စကားကိုရွေးခိုင်းတာ။တယောက်ကဒီလိုပြောတယ်ဆိုရင်떠음에두아블로ပြောမလဲတဲ့.고맙습니다.죄송디말래လို့ပြောမလား.괜찮습니다.ရပါတယ်။အာရပါတယ်။ញင်းတဲ့ခါကျမ်း။အာဒီ괜찮습니다.အဲ့လိုပြောတာ။ញင်းတဲ့စကားမှသုံးမလား.축하합니다.축하합니다.공유바레.원타바레.အဲ့လိုမျိုးသုံးမလား.그럼스니다. ဟုတ်ဟုတ်ပါတယ်ပေါ့နော်ကရော့စနီတာဆိုတာ맞습니다လို့ပြောတာဟုတ်ပါတယ်မှန်ပါတယ်ဆိုတော့ဘယ်ဟာဖြစ်မလဲအပည့်ရေကောင်းကောင်းသွားပြန်လာနော်လို့သူများကိုနှုတ်ဆက်တယ်ဆိုရင်ကိုယ်သွားမဲ့သူอ่ะဘယ်လိုပြောမလဲ고맙습니다လို့ပြောရမှာပေါ့နော်ကိုယ်ကိုသူများနှုတ်ဆက်တာဟိုနှုတ်ဆက်တာဆိုတော့고맙습니다လို့ပြောရမှာဆိုတော့ဖြေ啊ဒီ이어지는말가다ဖြေရမှာပေါ့အများဖြေဒီပထမတစ်ခုနဲ့ဒုတိယတစ်ခုနဲ့ లై ဖတ်တဲ့စကားကိုယူပြန်ရမှာပေါ့နော်အဲ့တော့နောက်တစ်ခုနားထောင်ကြရအောင်6번

တိုင်းမှာဘာတို့သင်ကန်ခိုင်းတာလဲမယ်စမ်စကားကိုပဲတဆင့်ကန်ခိုင်းတာစကားတဆင့်ပါးပေးပါဗောเนาะစူမီကိုတဲ့စူမီကိုစူမီထံပို့ဗောเนาะဧကေဆိုတော့စူမီရှီဧကေစူမီရှီဧကေမယ်စမ်ဂျုံ전해주세요ဆိုတာဘာပြောတာလဲဆိုတော့စူမီကိုတဆိုင်လောက်ပြောပေးပါလို့ပြောတာစူမီကိုတဆိုင်လောက်ပြောပေးပါဆိုရင်ကြားရလောဘာပြင်ဖြေရမှာလဲ네부탁합니다ဖြေမလားဟုတ်게 너구니비와 알루피엠라. 다음 허이. 네 알겠습니다. 허게 띠바비 알피엠라네 전화받으십시오. 전화받으십시오. 허게 퐁가이마 알피엠라네 다시 걸겠습니다. 허게 비앙쌀라이밤에 알피엠라어 뼈와구니다운에 초바도 꺼우구니다운에 버. 어 꺼우구니다운에. 수미유리살아홉 여비 넣으니까와비엄네 부탁합니다. 비네 알겠습니다. 비엄람. 네 전화받으십시오. 비엄람. 솔아피야디아피야마봐.호텔맞나?변색매서라래면안피나운리.เนาะ.아이러더알겠습니다.허게뛰바비.수미머시롭겨래서가서라.오케이.나뛰비나겨올라이매.소레어데이베네.더알겠습니다.오피비야마.야므라.쌕쌕묵고나래매เนาะ.투네쌕쌕데색가오유비야마.나르보지지야.나르보나라온지매. 15번.일어나서식사하세요.

ကြောကမှန်더잘게요.내내매태비러အိပ်ပမယ်ပေါ့။အိပ်ပြစီပေါ့။နဲနဲပဲထပ်ပြီးတော့အိပ်ပြစီ။ဒါတော့အိယာထဲမှာအများတန်လာနှိုးတဲ့သူနဲ့နှိုးခံရတဲ့သူနဲ့ပြောနေကြစကားတွေပေါ့။နော်။ဒါဆိုရင်ကျမတို့ဟို maingle ကပြောတယ်ထပြီးတော့သမင်းစားပါ။ရောက်ကြလေးကပြောတယ်အာအရင်ပင်းမနဲ့နဲနဲထက်အိမ်မယ်ဆိုပုံကိုနဲနဲလို့ကြည့်စီအောင်။ပုံကဒီမှာနဲနဲသေးနေတယ်ဆိုပုံကြီးကြည့်ကြည့်မယ်။ဒီမှာကြည့်။ရောက်ကြလေးကအိတ်နေတယ်။ maingle ကနှိုးနေတယ်။အခုပြောနေတာပေါ့။စကားပြောနေတာ။ maingle ကပြောတယ် နော်ဘေင်္ဂလီကပြောတယ်ယောက်ျားလေးကခြေဆွ့ဝွ့နေတယ်။နော်ခြေဆွ့ဝွ့နေတယ်ဆိုပါလေအပြင်းသွားတော့မယ်လို့ပြောချင်တာနော်။ဒီပုံကကျတော့ယောက်ျားလေးကစားနေပြီ။ယောက်ျားလေးကစားနေတဲ့ပုံ။ဒီပုံကကျနှစ်ယောက်အတူတူစားနေတဲ့ပုံ။အဲ့ဒီတော့မိန်းကောင်ကောင်းစင်ကဘာကိုပြောထားတာလဲ။စကားပြောအောင်နားထောင်ပြီးတော့မှန်တာကိုရွေးခိုင်းတဲ့စကားပြောကကျမတို့နားထောင်ပြီးပြီ။မှန်တဲ့ဟာကဒီလေးပုံတွေကဘယ်ပုံကမှန်မလဲဆိုရွေးပြရမှာဆိုတော့နှိုးတယ်အယုံွယ်ဆိုတဲ့ဟာဆိုရင်ဒါပဲဖြစ်မှာပေါ့အဖြေက။နော်အဖြေကနမတ် 16번 기타 치는 게 어렵네요. 좀 가르쳐주세요. <목소리도> 그래요? 그럼 여기 잠깐 앉아보세요. 밥이 u can't touch him. Kitachin and Gay or y o u 너, 대화를 듣고 알리고지야 어? 기타 기타에라지만은 티데 기타를 거라 기타. 그래 기타 치는 게능게에라가 다이하게 보대야가 봐. 뭐. 그래 기타 티데 야가래. 기타 티데 야가 어렵네요. 카테노. 카타베노. 어, 힌타라락 몰려우. 어렵네요. 카테좀 가르쳐 주세요. 내내땡비바래 อิงล no. ah, ah, ิชอ no? ่ะပြောတယ်ခិតတာတီးတဲ့အရာကခတ်တယ်เนาะနည်းနည်းလောက်တင်ပေးပါလို့အင်္ဂလိပ်ကပြောတယ်ယောက်ျားလေးက그래요그럼여기잠깐앉아보세요그래요ဟောလာတဲ့그럼ဒါ소ရင်여기잠깐디마ခန디마ခန앉아보세요디니아마앉아보세요ဆရာ타이ကြည့်ပါလို့ပြောတယ်ဆရာတစ်타이ပါလို့ပြောနေတာဗောเนาะ앉아보세요타이ပါ앉으세요လို့ပြောတာဗော디마ခန타이ပါတဲ့ บ่าပြောตัวละเทหัวก็บ่าပြောตัวละกิดาตีอ่ะคักတယ်เนาะเนเนรอบตင်เบ้ပါล่ะแมงเลียก็ပြောတော့ยุจาเลียก็ပြောอ๋อหุล่ะဒါဆိုရင်ဒီมาခဏไทมาတဲ့ဆိုတော့ جماعه တို့ปုံนี้ကိုเนเนเฉ่ကြကြเอาบ่าปုံဖြစ်မလဲแมงเลียก็ดีနေတယ်ยุจาเลียก็ကောင်းနေတဲ့လက်မထောင်ပြเนาะလက်မထောင်ပြဒီมาကြတော့ยุจาเลียอ่ะกิดาကြီးเนี่ยแมงเลียก็ပါလဲဟာအတန်နေအတန်အနေမြင့်နေတင်เบ้နေတာနေดูတယ်เนาะကြောက်တင်ဘူးနေဆိုတော့ဒီပုံကကြတော့ မိန e. e. ja so ်ကလေးကတာကိုင်ထားတဲ yo, ့ယောက် um iro, ျားလေးကခုံကိုပြရတယ်ဒီလိုလေးခုံကိုပြရတယ်ဒီអាចရတော့ယောက်ျားလေးကတီးနေတဲ့မိန်ကလေးဟာသဘောတူကြပါနေတယ်အာဒါဆိုပြနေတာနေလိုက်မယ်ဆိုအဲဆိုရင်대화를듣고알맞은그림아이더အပြန်လန်စကားပြော대화하고나통ပြီးတော့아이마즌크림မှန်내크림မှန်내ပုံဆိုတော့မှန်내ပုံဆိုတော့ဘယ်ပုံဖြစ်မလဲဟွန်း타이မှာそれはဖြည့်ရမှာ၃ဖြည့်ရမှာပါ เนาะอ피야넘버3ဖြစ်ပါတယ်ဒီမှာဆိုရင်ဒါကတော့တီးနေပြီတီးတာလဲကောင်းနေလို့ပြောနေပြီဒါသာမင်းကလေးကသင်ပေးနေတာဒါဆူပြနေတာဆိုတော့အ피야넘버3ဖြစ်ပါတယ်ရမလားလေ့ကျင့်ရလို့ကြရအောင်ဒီမှာဆိုရင်잘다녀오세요 io, ari, uma, 잘다녀오세요들으မြို့ကိုရီးယားရဲ့နှုတ်ဆက်စကားတွေကျွန်တော်အလွတ်ကျက်ထားပါမယ်잘다녀오세요두명အ포함လဲဆ e, no? ိုရင်잘다녀오세요ပြောရအောင်เนาะအဲ့ဒါမပြောလို့မရအောင် 말씀좀전해주세요.아베도베와오뒤로리뼛베바소인주마루블로동네.터센뼛베바.뼛랸베바소인말씀말씀좀전해주세요.말씀좀전해주세요.로동로로아.뒤로색아묘리소인어퇴라이다챘타라이.아사송챘타라이보노.어렵네요.어렵네요.내요소라자러고칸사라이미데아창야고고아쿠

어렵네요. 어렵네요. 얌라. 이로나라오므야 디마 크나 얏타메. 팟데 메고니 디타카오뱌미자야하 낮잠을 자다. 바로. 인기가 많다. 목소리. 싫어하다. 시간이 나다. 대. 파메고니팥지지야.강선하게서팥하야마버.너.강선팥지야.다움을읽고무릎에닿파십시오로이다레.다움을읽고아바로팥비러무릎에닿파십시오.메고냐고펴봐.아클로묘메고냐고펴봐라고ပြော기서인에라이가어메란사바이드바이네ပௌ싸나크ခု라다바레.에라거드리타오메.너.사바이고지야.우리회사지하에는우리회사 ငါတ e e no? e ိ bang, ု bang, de, no? ့ရဲ kan, ah le, ့ကုမ္ပဏီငါတို့ရဲ့ယုံပေါ့နော်ငါတို့ကုမ္ပဏီငါတို့ယုံ G H အဲနံမြေအောက်ခန်းမြေအောက်ထပ်စတဲ့မြေအောက်မှာတော့လို့ပြောတာမြေအောက်မှာတော့တဲ့အုံတုံး하는방အာကသာလို့တဲ့အခန်းအုံတုံး하는방အာကသာလို့တဲ့အခန်းခြေ걸익는방싸우패တဲ့အခန်းမိုက်တယ်နော်ယုံရဲ့မြေအောက်မှာတဲ့အာကသာလို့တဲ့အခန်း싸우패တဲ့အခန်း나잠을자는방릭레တည်대모အိတ်တဲ့အခန်း နေလေတည်ရ no, ေ there, ands, and peace, an so EN, းတမောအိပ်တဲ့အခန်း၊ဤရကီ하는방၊စကားပြောတဲ့အခန်းเนาะစကားပြောတာစကားရီပြောတဲ့အခန်း방이있습니다.방이있습니다.အခန်းတွေရှိပါတယ်တဲ့။အဲ့တော့ငါတို့ညုံရေအောက်ထပ်မှာဒီလိုအခန်းတွေရှိတယ်။အာကစားလှုပ်တဲ့အခန်းနောက်ပြီးတော့စာအုပ်ဖတ်တဲ့အခန်းစကားပြောတဲ့အခန်းတည်ရေးတမောအိပ်တဲ့အခန်းတွေရှိတယ်တဲ့။ဒီမှာ net ဆိုတာကတော့နေလေနေခင်းကိုပြောတာပေါ့။တည်ရေးတမောအိပ်တဲ့အခန်းတွေရှိတယ်။ 이 방들은 점심 시간에만 문을 엽니다. 이 방들은 칸나칸칸가칸가 점심 시간에만 레사 점심 레사 시간 래레사래마 문을엽니다 mm .문을엽니다.사람문을열다아니라봐.문을엽니다.대가뿜네서봐래.야래버.너뿜네래.이ချိန်마베뿜네래.삽비러팻메너.우리회사사람들은마로컴니야လူ들이.마로원난이버.너마로컴니야လူ들이ကတော့이고스를좋아합니다.디니아우짜이데.원난이ဆိုတော့ဒီလို나တဲ့နော짜တာဗော.이고스를좋아합니다.디니아우짜이데. 이방에가고싶은사람뒤에칸을도와치네두이방에가고싶은사람뒤에칸을도와치네두사람들은룰리가로디마콜렛을두개베다레응잡히러팥지메바로딴삐러딴삐러택하레지하로갑니다미아웃탓고도와바레미아옷고도와바레떼딴삐러도와레떼식사후에틈인사삐나우로벼다어사사삐나우식사후에 짧은시간동안또다운의အချိန်짧은시간또다운의အချိန်동안어떠어တွင်ဒီတို다운တဲ့7မိနစ်ဆိုလည်း7မိနစ်15မိနစ်ဆိုလည်း15မိနစ်တို다운တဲ့အချိန်အတွင်းနဲ့하고싶은것လောက်ရှင်တဲ့အရာကိုလောက်ရှင်တဲ့အရာအိတ်ရှင်တာလားတော့မဟုတ်စကားပြောရှင်တာလားတော့မဟုတ်ရင်အာကစားလောက်ရှင်တာလားဒါမှမဟုတ်စာုပ်ဖတ်ရှင်တာလား하고싶은것ကိုလောက်ရှင်တဲ့အရာကို လှုပ်ရှိကြည့်တဲ့မုန်ဖြစ်ပါတယ်။လုံနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒီနေရာမှာတိရကလေးရဲ့စူ ئ ရေကပါလဲ9လို့ကျွန်မပြောလိုက်တယ်။အရင်တော့ကလို့ရလို့လို့ရတယ်လို့ပြောဖူးတယ်။အခုကျတော့လုံနိုင်တယ်။လုံနိုင်တဲ့အတွက်ကြောင့်ဖြစ်တယ်။လို့လို့ရတဲ့အတွက်ကြောင့်ဖြစ်တယ်။နှမျိုးလုံးသုံးလို့ရတယ်နော်။အဲ့တော့သမင်းဆားပြီးနောက်အစာဆားပြီးနောက်တူတောင်းတဲ့အချိန်တော်အတွင်းကိုလှုပ်ချင်တာတွေကိုလုံနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်တဲ့။ဆိုတော့ကြည့်ကြအောင်။ မေခုံကဒီမှာတကူထပ်ပါတယ်။ဘာလို့လဲဒီအောက်ပါတော့ကိုဖတ်ပြီးတော့မေခုံများကိုဖြေပါလို့ပြောတဲ့ဆိုရင်သူ့ရဲ့မေခုံကဒီမှာထပ်ပါတယ်။ကြည့်ကြည့်အောင်ဒီမှာဂတဲ့ဂဂအသေးကိုဝင်ရမယ်အမှန်ကန်တဲ့စကားကိုရွေးပါ။အဲ့တော့ဂ၊ကျော၊ဂေထ ्र ောဂါလ်ဒီဂအသေးကိုဝင်မယ့်ဟာကိုရွေးရမယ်တဲ့။ဂပဲနာမရှိ။ဂကဒီမှာရှိခဲ့တယ်နော်။တန်းပြီးတော့မြေအောက်ကိုသွားတယ်ဆိုတဲ့နားလေးမှာဂရှိတယ်။ အဲလိုကောလဲမိကုန်နေဆိုကျမတို့ကဒီအရှိရေ right ာဒီအနောက်ရော3ထားမယ်နော်ဖတ်ကြည့်ကြအောင်ဒီ၄ခုထဲကဘယ်တစ်ခုကိုဒီနေရာမှာထဲလို့အစဉ်ပြေမလဲဖတ်ကြည့်မယ်책을읽고아이러사옷ဖတ်ပြီးတော့사옷ဖတ်ပြီးတော့ဒီမှာတနေ့လေးကြည့်ကြအောင်ဒီအခန်းကိုသွားချင်တဲ့လူတွေဟာ사옷ဖတ်ပြီးတော့면옷ကို딴သွားတယ်이방에가고싶은사람들은책을읽고바로지하로갑니다 သင်ပြလာမြည်သေးဘူးเนาะအဲ့ဒီတော့ဒါလေးကနည်းနည်းလေးမဟုတ်သေးဘူးပေါ့နောက်တစ်ခုကြည့်ကြအောင်ချမ်း물자고ချမ်း물자고 ऐ ပြီးတော့ ऐ ပြီးတော့ဒီအခန်းကိုသွားချင်းတဲ့လူတွေက ऐ ပြီးတော့မြေအောက်ကိုတန်းသွားတယ်မဟုတ်သေးဘူးเนาะဒါလည်းမဟုတ်သေးဘူး이르하고이르하고하자တော့ဒါ이르하고하자တော့ဒီအခန်းကိုသွားချင်းတဲ့လူတွေကအလုလုပြီးတော့မြေအောက်ကိုတန်းသွားတယ်အလုလုပြီးတော့မြေအောက်ကိုတန်းသွားတယ်ทําไมမစားတော့ဘူးပေါ့ แน่เล่ทับิจิเจียว밥을먹고오래밥을먹고지뢰태지야오디อ칸고ตวอฉินเดลูเรกาทะเมนซาพิรอไอหมีเออกโกตันตวอเรเดอสินเปีลาไอโดอพีอากวอลลัพพีโลอสินเปีดากาอพีเลอีผิดบาดะยาลาไอโดทะเมนซาพิรอตันตวอเรทะเมนซาพิเรนอหม่าดูลุคฉินดาเดลุคลุยยาระเอตั่วจาวผิดเตโลบียวอาม่าบอเนาะไอโดเมโกอ่านาวตึคูชิอุมเมบลูชิอุมเมเลซอรอดีมาซอยนดีมาจี 이글의내용과같은것을고르십시오.디사바이의아장이나내두라고유의 kainne. เนาะ.아이러메고냐고피해봐소래ပ옷사리디어메란사바이드이바이메고น2ခု빠레.ခု나러메고นတစ်ခုက봐လဲ가꽌လက်ကို피해ခိုင်းတာ.အခု메고นတစ်ခုက봐လဲ뚜다오유의ခိုင်းတာ.같은것.뚜다오유의ခိုင်းတာ.찌지면เนาะ.넘버1က봐ပြော래서တော့우리회사식당은지하에있습니다.바로커뮤니티의 ทมินสาคันทมินสาตอกสายเลยขึ้นไนทมินสายเลยขึ้นนะดีเนี่ยมาส่วนเนาะคาฟิเทเรียรูคันตีนรูซ่าดาริโกชิตตันรูขอดี้ล่ะทมินสาสาวหมดหาร ويه ทมินสาคันทมินสาสาวงาเมอออกมาရှိတယ် रे ဟုတ်လားเมอออกมาရှိတာဗာတယ်လဲคุณน่ะတော့ပြောတယ်အခန်းလေခန်းရှိတာเนาะဒီမှာကเมอออกมาရှိတယ်လို့ပြောတဲ့အတွက်ကြောင့်မဟုတ်လို့ဒါက내용과같은것와우ဒ유เนาะ나도보고지지할어우리회사에서는낮잠을잘수없어요 살수없어요.에로미야우.마로컴니마닐레디예드모에로미야우대.ဟ <oor 산> ုတ်လား.မဟုတ်ဘူးเนาะ။သူဗျောထားလေ။ဒီလိုမျိုးအဲ့တဲ့အခန်းရှိတယ်လို့ပြောထားတယ်။เนาะ။အဲ့တဲ့အခန်းရှိတယ်လို့ပြောထားတယ်။နောက်တစ်ခုကြည့်ကြအောင်။우리회사지하에있는방은마로컴니ရဲ့မြေအောက်မှာရှိတဲ့အခန်းကအင်းကီးက많아요။လူကြိုက်များတယ်။မြေအောက်မှာရှိတဲ့အခန်းကလူကြိုက်များတယ်တဲ့။ကြိုက်တဲ့သူတွေများတယ်ပေါ့။ဒီဟာလည်းနည်းနည်းဖြစ်နိုင်တယ်။ 나리타하하면나도보고지지어어우리회사사람들은저녁에지하에서운동합니다.도컴퍼니야루들이가래녁니소인미어어마아가자넣데녁니소미어어마아가자넣다라뭐ဟုတ်နော်သူပဲအချိန်ဖွင့်တယ်လို့ပြောထားလဲ정심시간에만문을엽니다라고하네.아이러디하래မဟုတ်ဘူးဆိုတော့내용과같은것이발표도함래 ဒီဘုတ်ဖြစ်မှာပေါ့နံပါတ်3ဖြစ်ရမှာပေါ့နံပါတ်3ဖြစ်ရမယ်အဖြေရဟုတ်တယ်ဟုတ်အင်ကီကော많습니다လူ자이မျာနေတယ်လူတွေကအိတ်ကိုအိတ်ခံကိုကြိုက်တယ်လို့ပြောတာပေါ့ရမလားနောက်ဘုတ်ကြည့်ကြအောင်နောက်ဘုတ်ကမေခုံခေါင်းဆင်ရင်ဖက်မယ်သောင်း을읽고무릎에덮하십시오 babele ဖက်ပြီးတော့အောက်ပါတော့ဖက်ပြီးတော့မေခုံမြောင်ကိုဖြေပါမေခုံမြောင်ကိုဖြေပါဆိုရင်မေခုံတော့နှစ်ခွတ်ထက်ရှိအောင်ပဲဆိုတော့ကိုယ်တိထားရမှာနော်အဲ့ဒီတော့ကြည့်ကြအောင် 저는 목소리가 아주 큽니다. 저는 목소리가 아주 큽니다. 쯔마가로 어떤 현재 말에 아 쯔마가로 어떤 현재 말에 허비 작게 말하려고 하지만 니 아마 작다 어떤네 작다 뛰레 뛰라 어떤네 고리 야마가 목소리가 크다 목소리가 작다 어떤의 작다 그래서 어떤 뛰 뛰다가 아떤 두르고 뼈라 두 작게 말하다 소라 뚜루벼라우벼라 뚜루벼 포이웰레려고 해요 려고하다 포이웰레 뚜루벼 포이웰레 뚜루벼 보라우다비매지만 뚜루벼 보는 다음에 봐실래 제 목소리는 다른 사람보다 큽니다 뚜루벼 보는 다음에 마지아에가아 자두를 타고 제레래 큽니다 제레 너 어떤 제레 그래서 많은 사람들이 제 목소리를 싫어합니다. 다자모로 많은 사람들이 냐레두리루음냐버 다자모로 루음냐가주마에 아탄고 못 자이자우 싫어합니다. 못 자이부래. 나못 자이부. 다비메 그러나 우리 할머니는 제 목소리를 아주 좋아하십니다. 다비메 그러나 우리 할머니. 우리 할머니도 포로 제 목소리를 좀마의 목소리 땅오 아주 좋아하십니다. 이 한자이래. 좀 아예 땅오 이 한자이래. 하지만 아 포아로, 브레이드 아 비래. 할머니가 때문입니다. 포아가 더 자웁시바래래. 포 바필아. 포가꼴더 자웁시바래래. 내일이 비지지야 다자물로 그래서 저는 시간이 날 때마다 그래서 저는 다자물로 좀마가 시간이 날 때마다 시간이 나다 체니아라 체니시야 시간이 나다 체니아래 시간이 날 때마다 체니아 짤 체니아 짤 할머니 댁에 가서 파잉 우도 아래 할머니 댁에 가서 파잉 우도 아비로 책과 신문을 사우두이 드린 사례 사우네 드린 사 위고 읽어 드립니다 파바아 아래래 내 마마블로 별래 파야아아래래 ဖက်ပြဒါမဲ့ကိုရီးယားကကြဖက်ပြီးတယ်လို့တော့ပါတယ် ill go 드립니다드립니다နဲ့တော့ပါเนาะအဲ့တော့ဒါကြောင့်မလို့ جماعه ကအချိန်ရတိုင်းရတိုင်း appointment ကိုတွားပြီးတော့စာအုပ်နဲ့တရင်စားတွေကိုဖက်ပြပါတယ်တဲ့မေခွန်းဖြေကြရအောင်မေခွန်းပါတယ်လို့ جماعه ပြောရယ်เนาะ جماعه မေခွန်းထက်ရှိတည်တယ်ဗါလဲဂအแทးကိုဝင်ရောက်မဲ့မှန်ကန်တဲ့ဇကာကိုရွေးပါတဲ့ဂအแทးကိုဝင်ရောက်မဲ့မှန်ကန်တဲ့ဇကာကိုရွေးပါတယ်ဂရာပါရှိခဲ့လဲဒီနေရာမှာဂရှိတယ်အဖွာက တော့จောင်แหละอภัวก็บาတော့จောင်เลยจม้าเอาแทบไปอ่ะเนาะนัมเบอร์1ก็บอกด่าว่า말씀을잘안하시기때문입니다말씀을잘안하시기때문입니다สกาตึกไม่บยอတော့จาวဖြစ်ไปได้สกาตึกไม่บยอတော့จาวဖြစ်ไปได้อึอภัวก็จม้าเยอตันอูไจเดจม้าอตันเจเดอภัวจม้าอตันอูไจเดดาฮาอภัวก็สกาตึกไม่บยอတော့จาวဖြစ်เดเนเนเลสิไม่เปียเตวเนาะเราတို့ปุ๊ดจิจิอ่ะอ๋อ 듣는 것을 좋아하시기 때문입니다. 나 타오야라 오자이래. 좀아야다 오자이래. 좀아야다 오자이래. 포아가 나 타오야라고 짜이 너자 없이래래. 나 타오야라 오자이 너자 없이래서로. 네네 다 봤지야. 좀아야다 오자이래. 포아가 말씀하는 것을 좋아하시기 때문입니다. 사가 뼈야라고 짜이 데 너자 없이래. 좀아다 오자이래. 포아가 두가 사가벼워라 오두자이데래 놔. 포아가 아, 사가벼워라 오자이대레저으시데래 나도 잠을 이빨 주지요. 하지만 고 한자이대래. 포아가 아, 작은 소리를 잘못 들으시기 때문이다. 작은 소리 또래다니, 또래다니고 잘 깜깜 못 들으시다, 깜깜 못 들으시기 때문이에요. မို့တ္တ르시다발해서တော့မကြတာ။နားမထောင်နိုင်တာ။အဲ့တော့ဒီလိုပေါ့။ဒါပေမဲ့ငါတို့အဖွားကငါရဲ့အတန်ကိုအဟမ်းကြိုက်တယ်။အဖွားကအတန်တိုးတိုးတွေကိုတိတ်မကြားတဲ့အတွက်ကြောင့်ဖြစ်တယ်တဲ့။နော်။အတန်တိုးတိုးတွေကိုတိတ်မကြားတဲ့အတွက်ကြောင့်ဆိုတော့အခုတစ်နှစ်3လမှဘယ်ဟာအပြည့်ဖြစ်နိုင်မလဲ။ဟမ်။အပြည့်က၄ပြည့်ရမှာပေါ့။ဟုတ်တယ်ဟုတ်။အဖွားကသူစကားပြောရတာကိုသူကြိုက်တာမဟုတ်ဘူး။နောက်ပြီးတော့ तू सका 나당화하라고두자이다래뭐호우 तू 나대이못강네되트좌오어탄토토고두무자나이네되트좌오나어탄오자이다서아피에야넘버4ผิด빠래야ม으라대보웨삐띠래나르보샙삐더펴지지야오아구펴이도아라꺼랫펴이다너꺼랫펴이다나르보지지메나르보가자러이글레내용과같은것을고르십시오디사바이의어장야네두다오유카인네사바이의어장야네두다오소러팻지메저는 할머니와 같이 살고 있습니다. 저는 할머니와 같이 살고 있습니다. 마비어할래. 짬아가 파네 니니래네니래 서로 이마도 비어할래. 마비고다래고다래 서로. 가 짤위 안에 뭐 들어오고 나로보지지메. 제 목소리를 좋아하는 사람들이 많습니다. 제 목소리. 짬아에 땅오 짤데 루리가미아래라 လူလိုပြောသားလဲလူတွေကငားရဲ့အတန်ကိုမကြိုက်ဘူးလို့ပြောသွားတာနော်ငားအတန်ကျဲတော့လူတွေကမကြိုက်ဘူးလို့ပြောဒါဆိုတော့နံမနှစ်ကလည်းမှားသေးတယ်မှန်အောင်ရွေးရမယ်ကသုံ껏샤지야우리할머니는큰목소리를좋아하십니다.마루부와가큰목소리큰목소리이스라가작은목소리에산점법어제레အတန်마루부와가제레အတန်ကိုကြိုက်တယ်တို့부와제레အတန်ကိုကြိုက်တယ်တဲ့ အဲ့တော့ဒါကတူတယ်ပေါ့เนาะဟုတ်တယ်ဟုတ်ငါဖွားငါတောင်ໃຈတယ်ဆိုတာပါတယ်အဲ့တော့ဒါကဟုတ်နေပြီဒါပေမဲ့သုံးတဲ့ទីဖတ်ရအောင်နံပါတ်၄လူ사람들은보통제목소리를잘못듣습니다လူတွေက보통အများအပြားလူတွေကအများအပြားကျမရဲ့အသံကိုမကြားကြဘူးကျမတိုးတိုးလေးပြောလို့လူတွေကကျမရဲ့အသံကိုမကြားကြဘူးဆိုရင်ဒါဖြေရတာဆိုတော့ဒါလည်းမှားတယ်ဟုတ်တယ်ဟုတ်အဲ့တော့ဖြေရဘယ်လောက်ဖြစ်သွားလဲဖြေရနံပါတ် 3ဖြစ si vale. you know ok mm so, ်ပ like, ါတယ mm mm De ်နံပါတ်မှာ3ပေါ့เนาะအဲ့တော့ဖြည့်ရ नंबर 3ဆိုတော့နောက်တစ်ပုတ်သွားပြီးတော့ဆက်ပြီးတော့ဖတ်ကြည့်ကြရအောင်ကျမတို့နောက်တစ်ပုတ်ကြည့်ကြရအောင်နောက်တစ်ပုတ်မေခေါငှောင့်စင်ဖတ်ကြည့်မယ်เนาะသောက်물일고물음에답하십시오아우바로ဖတ်ပြီးတော့메고몇을ဖြ이봐ဘယ်လိုပုံစံမျိုးလဲ사바이두바이메고နှစ်ခု라마봐เนาะဖတ်지အောင်우리동네에는웃음극장이있습니다.마을의곽대회마우리동네에는도예곽대회마 웃음극장웃음소라가뭐재다래야래뿅나래야래웃음구딴소라디마가로예모친뺘짇루넘에베타라봐예모친뺘짇용시바데저는힘들때마다이극장에갑니다저는저는와로주마가로힘들때마다뺘만나이나우비로새닛타이뭐너디뺘짇용을도와바데이극장에갑니다아레 이곳에 가면 니하고 와인 재미있는 공연 재미있다더라가 마노야니다 봐래. 니마로라표야표 재미있는 공연. 야표고볼수 있기 때문입니다. 찌나이 너저오 ဖ래볼수 있기 때문입니다. 너 그런데이극장은답음에뒤에뺏어용하들어갈때윈도아래칸마돈을내지않고돈을내지않고못을못해야고못을못해베윈도아래칸마못을못해베나갈때퇴레칸마돈을냅니다.못을매야돼.윈내쩨이만못을못해야고퇴레쩨이만못을베야돼.아이러이극장에는디 야자용마 카메라들이 있어서 카메라를 시도자 뒤야사용마 카메라를 시도자 사람들의 웃는 모습을 찍습니다 루레의예모레 병예레 웃는 모습 뽕산 모습 뽕드란 뽕드란이고 찍습니다 야이바레레나다 뽕야이다 고뼈라봐 루레이 셰모레 뽕산이라고 뽑여야돼 크게 많이 웃으며 찌지 냥야 시 돈을 적게 모이고 넷내배비 아래 돈을 적게 내고 적게 웃으며 넷네배시 모이고 면하지 비 아래 돈을 많이 냅니다 알어 하하 빠빠네 면하지 시 모이는 내네배비 아래 넷네배시 모이는 면비 아래래. 에이러 꼴레드 쿠시래. 사람들은 누르가 이곳에서 뒤니아마 많이 웃으려고 합니다. အများကြီးယူဖို့လောက်ကြတယ်အများကြီးယူဖို့ဒီမှာစူးစမ်းကြရတယ်လို့ရေးပြထားတယ်နော်လူတွေကတဲ့လူတွေကစာရမ်ဒူရွအ í 곳에서많이웃으려고합니다디니아마အများကြီးရေမောဖို့အတွက်ကိုစူးစမ်းကြရတယ်တဲ့ဖြည့်ကြည့်အောင်ကျမတို့ခေါင်းစဉ်ရှိတယ်3ထားမယ်ခေါင်းစဉ်ဖတ်ရမယ်နော်ကားထဲကိုဝင်ရောက်မဲ့မှန်ကန်တဲ့ဇာတ်ကိုရွေးပါအ่ะခ ियोगे 들어가알맞은말만간해서가기억하면말실레기억가디마실레 ဟုတ်ဒီတဲကိုဝေးရောက်မဲ့မှန်ကန်တဲ့စကားကိုကျမတို့ရွေးပေးရမှာဆိုတော့ကြည့်ကြည့်အောင်အများအားဖြင့် collection collection ရဲ့အရှိမါပါရှိလေ collection ရဲ့အနောက်မှာပါရှိလေကြည့်ရမှာဟုတ်ဒီအရှိမါပါမရှိဘူး food stop ပဲရှိတယ်။အနောက်ကိုကြည့်ကြအောင်사람들ကဒီ곳에서많이웃으려고합니다그러시တယ်လူတွေကဒီနေရာမှာအများကြီးရေမောဖို့လိုကြတယ်တဲ့ဒါဆိုရင်ပြီးတော့ဒါပေမဲ့ဒါကြောင့်မို့그러면은그리고그러나그래서소비러봐ပြတာလေ ወጣ ဆက်တိပေးထားတယ် ወጣ ဆက်လေးမျိုးထဲကျမတို့ဘာလို့ထဲ့အဆင်ပြေမလဲဟွခੁနာအတူရရှိမှာရှိတယ် ወ ကြကမများရရင်နည်းနည်းပေးရတယ်နည်းနည်းရရင်များများပေးရတယ်လူတွေကရီးဖို့조사တယ်ဆိုတော့ကျမတို့ဘာထဲ့မလားဒါကြောင့်မို့ထဲ့ရမှာပေါ့ဟုတ်တယ်ဟုတ်그래서사람들은이곳에서많이웃으려고합니다야마나도뭐ဖြ기면그이글의내용과같은것을 디스다바이에바아จောင်း야네투다오쥐바레아จောင်း야네투다오쥐바ဟုတ်ပြီ투လားမတူလားတိုက်ကြည့်တာပေါ့저는웃음극장에서공연을준비합니다저는짬아가리디예모진뺴서용마공연을준비합니다표비မှုကို삐엔세နေ레짬아가တယုတ်ဆောင်လုံး마짬아가ဖြော်ပြင်마ဖြော်ပြင်မှုကို삐엔세နေ레တဲ့ဟုတ်လား투바ပြောထားတယ်힘들때마다도와래라고ပြောထားတယ်ဒီမှာ तू ก็ตัออาไปล่ะဟုတ်တယ်ဟုတ် तू ก็ตัออาไปล่ะဆိုတော့ဒါကလဲကတ်သူတ်မဟုတ်နောက်တစ်ခုကြကြကျွန်은기분이좋으며기분이좋아요기분이좋아요새뼈라ပျော်တာចំမ่า새뼈ရင်เนี่ย디웃음극장에갑니다디뼈사용을도라တဲ့새뼈ရင်도อาလားမဟုတ် ਉਹ เนาะ배도อาလေ तू ပင်မန်းစင်းရဲ့ခါသွာလား새뼈ရခါသွာရလို့ပြောတော့ဒါလဲမှားတာပေါ့နောက်တစ်ခုမှာပါရှိတဲ့လေ 디 뺘아쌰 마흠아루루에다포오이데띠 뺘아쌰 요흠아 웃 국장에서 디 뺘아쌰 가루루에다봉 오쟈이데 용가 루루이오이다소로이마두뵈 하래 하되 루묘소라 다하느니 우나이띠라하 나로브 쥬쥐야 우음 국장에서는 디 뺘아쌰 마 사람들에게 돈을 받지 않습니다 ลูเรสีกะဒီညမှာဧခဲကိုสีกะလို့ဘာသာပြန်တယ်สีกะလူလိสีกะငွေကိုလက်မခံဘူးတဲ့ပိုက်ဆံမယူဘူးฟรีပိုက်ဆံမယူဘူးပေါ့အခမဲ့ပေါ့ပိုက်ဆံမယူဘူးတဲ့ဆိုတော့ပိုက်ဆံယူတယ်နည်းနည်းယူတာနဲ့မများယူတာပဲຄວတာဟုတ်တယ်မလားဆိုတော့ဒါကမဟုတ်ဘူးဆိုတော့အပြည့်မှန်ကနံပါတ်3ပေါ့ ပြိမာနံပါတ်5အဲ့တော့ဆာဘက်ကနည်းနည်းရှည်တယ်ဆိုတော့ကိုကဒီဆာဘက်အចောင်းယာတွေကိုခေါင်းထဲမှာထည့်ထားပြီးတော့ဒါလေးတွေတိုက်ကြည့်ပို့လို့လောပါ။အများအားဖတ်တဲ့ခါကျအောက်ကိုဖတ်ပြီးတော့အပေါ်ပြန်ပြန်ကြည်လိုက်။အဲ့ဒါဆိုရင်ဖြူရှားတာပိုစင်ပြေးတယ်။လေ့ကျင့်ခန်းလုပ်ကြရအောင်။လေ့ကျင့်ခန်းကနတ်ဂျမ်နတ်ဂျမ်ဆိုတာကလေ့ကျင့်ခန်းကဘာလဲဆိုတော့နတ်ဂျမ်ဆိုတာကနေခင်းတည်ရေးတမောအိပ်တာ။နေခင်းတည်ရေးတမောအိပ်တဲ့အခါနတ်ဂျမ်လွတ်တဲ့방실하죠။ဆရာလုံးစပါတော့

시래 크게 많이 웃으면 크게 많이 웃으면 크게 시래 가장이래 하하 헤헤헤 시라오 크게 내다오네 크게 많이 웃으면 또 갈로파지야 낮잠 낮잠을 자는 방 낮잠을 자는 방 목소리가 큽니다 목소리가 큽니다 크게 많이 웃으면 အဟဘပဂျင်ဘလိုပြောလဲခကဲ많이웃으면အဲ့တော့လေ့ကျင့်ခန်းဒီမှာやっထားမယ်နောက်သင်ခန်းစာမှာပြန်တွေ့မယ်နော်အားလုံးပဲပြင်မန်းသွားပြီလားနောက်ဆုံးအနေနဲ့လေ့ကျင့်ခန်းလေးနည်းနည်းလုပ်ပြီးတော့မှလက်ဆတ်တက်ရအောင်လေနော်အဲ့တော့လေ့ကျင့်ခန်းကဘာတွေရှိမလဲဆိုတော့နားထောင်နေလေ့ကျင့်ခန်းတွေရှိမယ်ဖတ်တဲ့လေ့ကျင့်ခန်းတွေရှိမယ်နားထောင်နေလေ့ကျင့်ခန်းမှာဘာလုပ်ရမလဲဆိုတော့အ탄ပိုင်းကိုဖွင့်ပြီးတော့နားထောင်ပြီးတော့ကိုရီးယားလိုလိုက်ပြောကြည့်ရအောင် အဲ့လိုလိုက်ပြောပြီးသွားရင်အဲ့ဒီအတန်ဖိုင်ကိုထပ်နာထောင်းပြီးတော့မြမလိုလည်းလိုက်ပြောကြည့်ပါမြမလိုလိုက်ပြောကြည့်ပါပြီးသွားရင်အရေးကြီးတဲ့သခကလုံးတွေဒီမှာထုတ်ပေးထားတာရှိတယ်ဝါဟာလေးချင်းခံတွေထုတ်ပေးထားတာရှိတယ်ဟုတ်တယ်ဟုတ်အဲ့တော့အရေးကြီးတဲ့သခကလုံးတွေနဲ့ဒီလေးချင်းခံတွေကို9ခေါက်စီဖတ်ပြီးတော့ဒီနေ့ရဲ့သင်ခန်းစာကိုလဆတ်တတ်ပေါ့နော်ပြီးတော့ဖတ်တဲ့လေးချင်းခံဖတ်တဲ့လေးချင်းခံလည်းအဲ့လိုပဲအဖက်မေကွန်းစာပိုက်တွေကိုနှခေါက်လောက်ဖတ်ကြည့်ပါပြီးရင်တချောင်းစီကိုဖတ်ရင်းနဲ့မြမလိုလေးဖာသာပြန်ကြည့်ပါ เนาะฝาดาเปลี่ยนပြီးတော့ရင်ခုနပြောသလိုပဲအရေးကြီးတဲ့စက္ကလုံနေရှိမယ်လေးချင်းငန်းနေရှိမယ်ဒါတွေကိုလည်း9ခေါက်စီလောက်ဖတ်ပြပါဒါဆိုရင်တော့ဒီနေ့တရက်စာယော်ဒဘွန်သင်္ကန်းစာတာဝန်ကြီးပြီလို့မှတ်လို့ရပါတယ်အားလုံးပဲဖိုက်တင်းပါ